န်ဒီကေယောဂထန်ကြောင့်ကဘာတဝမ်းအခက်ခဲပေါင်းစုံနဲ့ရင်ဆိုင်နေရချိန်မှာစီးရဲတွေပိုနဲ့လာကြသူတွေအရေးကင်တွယ်ဖြည့်ရှင်းမှုလိုတယ်လို့စီးရဲနွမ်းပါမှုပပျောက်ရေးနိုင်ငံတကာပရဟိတအဖွဲ့ကြီးကပြောပါလေ။ကိုဗစ်ကေယောဂကာလမှာကဘာတန်းကျွယ်တထေးကြီးတွေကတော့ပိုလို့တော့ကျွေးဝလာတယ်ဆိုပြီးတော့လေ Oxfam ရဲ့အစီရင်ခံစာမှာဖော်ပြထားတာပါ။ Writer Dean ဆောင်မတဲ့ဘက်ကတော့မဲယေသနာကျော်ကတင်ဆက်ထားပါလေ။ကယောကလွန်ကာလစီးပွားရေးပြန်လဲဥမောအောင်လို့လှုပ်ဆောင်ကြတဲ့အခါဒန်းလူညီများရှိပြီးတော့တဘာဝပတ်ဝန်းကျင်နဲ့လိုက်လျောညီထွေဖြစ်မဲ့အခွင့်အလမ်းတွေကျင်းမြောင်းလာပြီလို့ The Inequality Virus မျှတမှုရှိတဲ့ virus လို့ခေါင်းစဉ်တက်ထားတဲ့ Oxfam အဖွဲ့ရဲ့နောက်ဆုံးအစီအစဉ်ကတည်းကဖော်ပြထားပါတယ်။ကမ္ဘာစီးပွားရေး Forum က online ကနေကျင်းပတဲ့ Davos Dialogue online ဆွေးနွေးပွဲမှာနိုင်ငံဆောင်ကခေါင်းဆောင်တွေဆွေးနွေးနေကြချိန်မှာအခုလိုအစီအစဉ်ခံစားထွက်ပေါ်လာတာဖြစ်ပါတယ်။COVID-19 ကပ်ရောဂါကြောင့်စီးပွားရေးအရထိခိုက်တဲ့နေရာမှာဆေးရနွမ်းပါသူတွေအမျိုးသမီးတွေနဲ့အောက်ခြေအလုပ်သမားလူရန်းစားတွေကအလုပ်ကိုင်ဆုံးရှုံးမှုနဲ့အဆိုးဆုံးကြုံတွေ့နေရပြီးတော့လူရည်တန်းတရာထက်မနည်းဆေးရမွေးတီသွားနိုင်ခြင်းရှိတယ်လို့ကမ္ဘာ့ဘဏ်ကခန့်မှန်းထားပါတယ်။ဆေးရမွေးတီမှုပပျောက်ရေးလုပ်ကိုင်တဲ့နေရာမှာကပ်ရောဂါမတိုင်ခင်ကာလလိုလူနေမှုအဆင့်တန်းတွေပြန်ရောက်ဖို့ဆယ်စုနှစ်တစ်ခုထက်မကကြာနိုင်တယ်လို့လည်း Oxfam ကထောက်ပြပါပါတယ်။တချိန်တည်းမှာပဲကမ္ဘာအချမ်းသာဆုံးကလေးကျွယ်တထေးကြီးတွေရဲ့ပိုင်ဆိုင်မှုစုစုပေါင်းက2020မလနဲ့ဒီဇင်ဘာလအတွင်းမှာအမေရိကန်ဒေါ်လာ 3.9 ထရီလီယံကနေပြီးတော့ 17.9 ထရီလီယံအထိရောက်လာတယ်လို့လည်းအစီရင်ခံစာမှာတွက်ချက်ဖော်ပြထားပါတယ်။ So there are many different factors but one thing we've seen is ဒီနေရာမှာအကြောင်းရင်းအတော်များများရှိနေပါတယ်။ကယောဂါကာလအတွင်းကလေးကျွယ်တထေးကြီးတွေဆုံးရှုံးမှုကကိုလာအတွင်ပြန်ကားမိတာကိုကျွန်တော်တို့တွေ့ရပါတယ်။အများစုကတော့အစုရှယ်ယာအယောင်ဝယ်ထဲကဖြစ်ပါတယ်။ကမ္ဘာချမ်းသာဆုံးပုဂ္ဂိုလ်10ဦးထဲမှာထိတ်ဆုံးကတော့ Jeff Bezos နဲ့ Elon Musk တို့ရှိကြပြီးတော့ Louis Vuitton နာမည်ကြီး Fashion Company အဖွဲ့အမှုဆောင်အရာရှိချုပ် Bernard Arnault Microsoft ကုမ္ပဏီကြီးထောင်သူ Bill Gates နဲ့ Facebook ကုမ္ပဏီအမှုဆောင်အရာရှိချုပ် Mark Zuckerberg တို့လည်းပါဝင်ကြပါတယ်။သူတို့ရဲ့ပိုင်ဆိုင်မှုတွေကလည်းလားတူကာလာမှာဒေါ်လာ540ဘီလီယံထိတိုးလာတယ်လို့အောက်ဆန်ကပြောပါတယ်။တထေးကြီးတွေရဲ့ပိုင်ဆိုင်မှုပေါင်းလိုက်ရင်ကက်ယောဂါကြောင့်လူတယောက်မှဆင်းရဲမွဲတေမသွားအောင်ကာကွယ်နိုင်တယ်လို့ကမ္ဘာ့ကလူတိုင်းကိုဗစ်ကာကွယ်ဆေးရအောင်လဲလုပ်ပေးနိုင်တယ်လို့သူတေတီတွေကတွက်ချက်ပြပါတယ်။ကမ္ဘာမှာစီးပွားရေးအရမငြိမ်းချမ်းမှုတွေရှိနေတာကိုကက်ယောဂါကြီးကလက်တွေ့ပြသလိုက်တာဖြစ်တယ်လို့လည်းအောက်ဆန်ကဆိုပါတယ်။ဒါကြောင့်လေကုပြောင်းရေးဆိုင်ရာမူဝါဒတွေချမှတ်ဖို့လိုနေပြီဆိုတာကယောဂါကြီးကထောက်ပြလိုက်တာလို့လည်းပြောပါတယ် So I think we're really spiraling into the unknown ဒီနေရာမှာကျမတို့မသိနိုင်တဲ့အချက်တွေလည်းရှိပါတယ်ရှင်တဖြည်းဖြည်းကြီးမားလာတဲ့မငြိမ်းမှုကွာဟာချက်တွေကို Oxfam ကနှစ်တွေနဲ့ချီတိုင်းတာလာတာပါဒါပေမဲ့ဒီနေ့ကတော့တိတ်ပြီးတော့ထင်ရှားပါတယ်ကမ္ဘာပေါ်ကနိုင်ငံတိုင်းမှာမငြိမ်းမှုတွေတိုးလာတော့မှာပါအရင်တုန်းကမကြုံခဲ့ဘူးတာတွေအခုတစ်ချိန်နဲ့တပြိုင်နက်ပေါ်ပေါက်နေတာဖြစ်ပါတယ်ဒါကြောင့်အနာဂတ်မှာဘာဖြစ်လာမလဲဆိုတာကျမတို့မသိပါဘူးမှတ်တမ်းမှတ်ရာတွေစတင်ပြုစုတဲ့အချိန်ကလေးကဒီလိုအဖြစ်ပြက်မျိုးမရှိခဲ့ဘူးပါဘူးဒါကြောင့်ဒီကိစ္စကိုဥဒုရာသီပြောင်းလဲမှုအချက်အသေးကြီးနဲ့ဓာတ်နှုတ်ထားပြီးတော့ထောက်ပြပြောဆိုဖို့အမှန်တကယ်လိုအပ်ပါတယ်ချမ်းသာတဲ့သူနဲ့ကော်ပိုရေးရှင်းကြီးတွေပေါ်မှာအခွန်တိုးခေါက်ဖို့နဲ့အလို့သမားတွေကိုအခိုင်အမာအကာအကွယ်ပေးဖို့လဲအောက်ဆွမ်းကတိုက်တွန်းထားတာပါSo I think we all lose when an economy only works for a very few. စီးပွားရေးလုပ်ငန်းကလူတချို့အတွက်ပဲအလုပ်ဖြစ်တယ်ဆိုရင်ကျမတို့အားလုံးရှုံးပါတယ်။လူနည်းနည်းလောက်ပဲအကျိုးများရပြီးတော့အများစုကရှုံးနေမယ်ဆိုရင်တော့ဒါကအရှုံးပေါ်တဲ့သဘောပါ။ဘီလီယံနာတထေးကြီးတွေရှိနေတာဟာစနစ်ကြီးကိုကမမှန်ဘူးဆိုတာကိုပြသတဲ့လက္ခဏာဖြစ်တယ်လို့ထင်ပါတယ်။ဒီကိစ္စကိုဖြေရှင်းဖို့လိုပါတယ်။ဒါကယောဂါလက္ခဏာသမျိုးပါ။ကျမတို့အားလုံးကြုံနေရတဲ့ပြဿနာပါ။စီးပွားရေးကဏ္ဍကြီးတစ်ခုလုံးကိုပြန်ပြီးတော့သုံးသပ်ဖို့လိုနေပါပြီ2020ခုနှစ်ကပ်ရောဂါကာလကြာမှာပဲအကျိုးအမြတ်အများဆုံးရခဲ့ကြတဲ့နိုင်ငံတကာကော်ပိုရေးရှင်းကြီး32ခုရဲ့အမြတ်ငွေစုစုပေါင်းကဒေါ်လာတန်ပေါင်း 13,000 ရှိမယ်လို့လဲအောက်ဆန်ကထောက်ပြထားပါတယ်ရှင်ကျမအေးတန်နာကျော်ပါ